အားလုံးပဲမင်္ဂလာပါရှင်ကျမတို့ရဲ့ကာတွန်းပုံမြင် channel လေးကနေပြန်လည်ကြိုဆိုလိုက်ပါရရှင်ဒီကနေ့ပရိသတ်တွေကိုတင်ဆက်ပေးဖို့ရွေးချယ်ထားတဲ့ပုံမြင်လေးကတော့မတဲကြောင်းရဲ့ညီမနှစ်ဦးစော်တဲ့ပုံမြင်လေးပဲဖြစ်ပါတယ်ကျမကတော့အစစင်တင်ဆက်သူအန်နာပါနေနာနဲ့ပိုင်ရတို့နှစ်ယောက်စလုံးကတော့ငငယ်လေးကလေးကတော်တော်လေးကိုမသိမြတ်ကြတဲ့ညီမနှစ်ဦးပဲဖြစ်ပါတယ်နေနာကတခုဖြစ်ချင်နေဆိုရင်တော့ပိုင်ရကတခုလိုချင်ပါတယ်တို့နှစ်ယောက်စလုံးကအမွာညီမတွေဖြစ်ကြပေမဲ့အချင်းစရိုက်ချင်းကတော့အတော်လေးကိုကွာခြားလွန်နေခဲ့ပါတယ်။နေနာကတော့အမြဲတမ်းပဲဈေးမြတဲ့အရုပ်တွေကိုသူမလိုချင်လေးရှိပါတယ်။ပါယယ်ကတော့အတော်လေးကိုလိမ်မာရေးကြရှိပြီးနားလည်မှုရှိတဲ့ကလေးလေးတယောက်ပါ။ဖဖေရေတမီးဘာဘီဒေါ်အရုပ်မလေးတယောက်လောက်လိုချင်တယ်။တမီးလေးရေအဲ့ဒီအရုပ်တွေကအရန်ကိုဈေးကြီးတယ်လေ။အလောက်ထိဈေးကြီးတဲ့အရုပ်တွေကိုအဖေလည်းမဝယ်ပေးနိုင်ဘူး။ဟုတ်တယ်လေ။အဖေကငါတို့အတွက်ဒီလောက်တောင်မှစူးစမ်းပန်းစားနဲ့လုပ်ပေးနေရပဲဟာ။မလို့အပ်ပဲအဖေရှိကောင်နေပေါက်ကြရလေးလိုက်ပြီးတောင်းဆိုမနေနဲ့ဟုတ်လားနင်ကတော်တော်လေးကိုတီးတက်နားလည်နေရပေါ့လေငါနဲ့အဖေချားကိုဝေးမပါစမ်းပါနဲ့ငါအယုံမကိုလိုချင်နေဆိုရင်တော့လိုချင်တယ်ပဲနေနာကဒီပုံစံအတိုင်းပဲအမြဲတမ်းကြည်ကြနေလေးရှိပါတယ်သူမရဲ့ဖခင်ဖြစ်သူကတော့အလောက်တန်းသမားကိုလောက်ရသူတူပါအခုလိုမျိုးသူ့သမီးလိုချင်နေအယုတ်တွေကိုဝေးပေးဖို့ဆိုတာကမဖြစ်နိုင်တဲ့ကိစ္စတစ်ခုပါနောက်ဆုံးမှာတော့ပါယယ်ကပဲတခုမဟုတ်တခုလုပ်ခဲ့ရပါတယ်အဲ့ဒီအချိန်မှာတော့ပါယယ်ကနေနာအတွက်ကျောင်းဆောက်အုပ်တွေမဝယ်ရသေးပါဘူး။ဒီနောက်မှာတော့ကျောင်းဆောက်အုပ်တွေမဝယ်ဘဲနဲ့သူမလိုချင်တဲ့အရုပ်ကလေးကိုဝယ်ယူခဲ့ပါရီ။နေနာကတော့စာလည်းမသိချင်ပါဘူး။သူမဒါရီကိုစိတ်လည်းမဝင်စားပါဘူး။ပါယယ်ကတော့စာကိုစိတ်ဝင်စားပြီးစူးစမ်းသင်ယူနေခဲ့ပါရီ။သမီးလေးနေနာတကယ်လို့စာမသိဘူးဆိုရင်တော့ဆင်းရဲတွင်းထဲကဘယ်တော့မှလွတ်မှာမဟုတ်ဘူး။ဘာလို့လဲ။သမီးကချောမောလှပတဲ့မိန်းကလေးတယောက်လေးချမ်းသာတဲ့ကောင်းလေးတယောက်ကိုရှာပြီးတော့ယူလိုက်မှာပေါ့။နောက်မှာတော့နေနာကဒီပုံစံပဲလုပ်ခဲ့ပါတယ်သူကလှပတဲ့အတွက်ကြောင့်မို့လို့ချမ်းသာတဲ့ကောင်းလေးတယောက်ကိုရှာပြီးတော့လက်ထပ်ခဲ့ပါတယ်ဒီလိုနဲ့ညတွင်ချင်းမှာပဲသူမချမ်းသာသွားခဲ့ပါတယ်သူမယောက်ျားရဲ့နာမည်ကတော့ဟိမန်ချူပါတစ်ဖက်မှာပါယယ်ကတော့အနီလ်ဆိုတဲ့ကောင်းလေးကိုချစ်ကြိုက်မိသွားခဲ့ပါတယ်အနီလ်ကတော့ဟိမန်ချူရဲ့ဆက်ရုံမှာအလုံးလုံးနေတဲ့ဝန်ထမ်းတယောက်ပါဒီနောက်သူတို့နှစ်ယောက်စလုံးလက်ထပ်ခဲ့ကြပါတယ်ကြောက်တွေ့ခဲ့ရတဲ့အချိန်မှာနေနာကတော့ရီချင်နေခဲ့ပါတယ်ကျမသိတယ်ကျမသိတယ်နေနာကစင်ရဲသားနဲ့ပဲလက်ထပ်မယ်ဆိုတာကိုကျမသိတယ်သူကစင်ရဲရတာကိုအတော်လေးကိုကြိုက်နေရလေနေနာယောက်ျားဟိမန်ချူကလည်းပြောလိုက်ပါတယ်။အနီလ်ဆိုတဲ့ကောင်ကပထမတွေကသဘောကျတာမဟုတ်ဘူး။သူ့ကိုငါတို့စက်ရုံကနေအလုပ်ချုပ်ပြစ်လိုက်ရမလား။ရှင်ကလည်းအခုချက်ချင်းမထုတ်ပါနဲ့။သူ့ကိုအလုပ်တွေအများကြီးခိုင်းပြီးတော့မှအေးအေးစစ်စစ်ပေါ့။နေနာကတော့သူ့ညီမယောက်ျားကိုတစက်လေးမှသဘောမကျပါဘူး။ပါယယ်ကတော့သူ့ယောက်ျားနဲ့အတူတူပျော်ရွှင်ရွှင်နေထိုင်နေခဲ့ပါတယ်။နောက်နေ့မှာတော့ပါယယ်ကအနီလ်အတွက်ထမင်းဟင်းချက်ပြုံးနေခဲ့ပါတယ်။ဒီအချိန်မှာပဲအနီလ်ကလည်းပြောခဲ့ပါတယ်။မင်းငါနဲ့နေရတာပျော်ရောပျော်ရဲ့လား။ပြောပါလေဒါပေမဲ့ရှင်ကဘာဖြစ်လို့မေးနေရတာလဲနင်းရဲ့ညီမကတော့ချမ်းသာတဲ့တထေးတယောက်နဲ့လက်ထပ်ခဲ့ပြီးသူအရန်ချမ်းသာသွားပြီငါကတော့အရန်ကိုဆင်းရဲတယ်လေဒီတော့ဘာဖြစ်လဲကျမကရှင်ကိုချစ်တာပဲပြီးတော့ရှင်လည်းကျမကိုချစ်တယ်မဟုတ်လားဒါဆိုရင်တော်ပြီပေါ့ရော့ဒီမှာထမင်းချယူပြီးတော့အလောက်ကိုသွားလိုက်တော့ဒီလိုနဲ့အနေလကလည်းအလောက်ကိုထွက်ခွာသွားခဲ့ပါလေဟိမန်ချိုးကရောက်လာပြီးတော့ပြောလိုက်ပါတယ်ဒီမှာဘာလုပ်နေရလဲအနေလရဲ့ဟုတ်ကဲ့ကျွန်တော်အလောက်လုပ်နေရပါစီယာမဟုတ်ဘူးမင်းဒီမှာအလောက်မလုပ်နဲ့ငါ့ရဲ့အခန်းထဲကိုလိုက်လာခဲ့အဲ့ဒီမှာမင်းကိုခိုင်းဖို့အတွက်အလောက်တွေရှိတယ်ဒီလိုနဲ့အနီလ်ကလိုက်သွားခဲ့တဲ့အချိန်မှာရုံကန်နဲ့ရောက်တော့ဟိမန်ရှူကနေနာရဲ့ဖနက်တွေကိုပေးလိုက်ပါတယ်။ဒါကဘာလဲဆရာရဲ့ဒါကဖနက်လေငါမိမရဲ့ဖနက်။ဒီဖနက်တွေကိုတတိချာတုတ်ပြီးတော့ပြန်ရှူလာခဲ့။အနီလ်ကလည်းတည်သွားပါတယ်။တမင်တတသူ့ကိုဒီလိုလုပ်နေတယ်ဆိုတာဟုတ်ပါ။သူကတတိအိလေးဖနက်တွေကိုတုတ်ပေးပြီးနောက်မှာတော့ညနေခင်းအိမ်ကိုပြန်လာတဲ့အချိန်မှာသူ့မိမကိုဒီကိစ္စတွေအားလုံးပြောပြလိုက်ပါတယ်။တောင်းမှန်ပါတယ်။ကျမကြောင့်နဲ့ရှင်တာတွေအားလုံးကိုလုပ်နေရတာ။နေနာကကျမကိုတစက်ကလေးမှသဘောကျတာမဟုတ်ဘူး။ဒါကြောင့်ပဲသူကဒီလိုတွေလောက်ခိုင်းနေရပေါ့ကိစ္စမရှိပါဘူးငါမင်းအတွက်ဓာရီကိုလုံနိုင်ပါတယ်မဟုတ်တာရှင်ရကြကြည့်တော့ဓာရီကိုလုံစီရမလို့ပါဘူးကျမကပညာတတ်တဲ့မိန်းကလေးတယောက်ပါအလောက်တစ်ခုမဟုတ်တစ်ခုကျမရသွားလိမ့်မယ်အနီလကလည်းစယုံမှာဆက်လက်ပြီးတော့အလုံလုံခိုင်းနေခဲ့ပါတယ်ဒီလိုနဲ့ရက်ပေါင်းများစွာကုံဆုံသွားခဲ့ပြီးနောက်မှာတော့နေနာကလည်းပါယယ်ကိုသူ့ရဲ့အင်ကိုခေါ်လိုက်ပါတယ်ပါယယ်ကလည်းအင်ကိုသွားခဲ့တဲ့အချိန်မှာနေနာကပြောလိုက်ပါတယ်လာခဲ့လေလာခဲ့လာခဲ့ပါယယ်နေမလာတော့ကြပြီနော်တလားတီကြီးတဲ့အင်ကြီးကိုတော့နေရဘွားမှာဘယ်တော့ကမှတွေ့ဘူးမှာမဟုတ်ဘူး။ဒါပေမဲ့ပါယယ်ကတော့ဒီအရှောက်ခွဲခံရမှုကိုတီးခံလိုက်ပါရဲ့။ဟုတ်တယ်နေနိုင်နေပြောတာမှန်တယ်ဒီအင်ကြီးကတကယ်အရန်ကိုကြီးလို့နေနော်။ဒီမှာကြည့်လေငါဝတ်ထားတဲ့စာရီကိုနေတစ်ချက်ကြည့်လိုက်စမ်း။ဒီစာရီရဲ့တန်ကြီးကိုနေသိသလား။နေရောက်ကြတနေ့လုံးရှာတဲ့ပတ်စံထပ်ပို့ပြီးတော့ဒီစာရီကတန်ဖို့ရှိတယ်ဟဲ့။ဒါတော့ကောင်းတဲ့ကိစ္စတစ်ခုပါပဲ။ဒီမှာကြည့်ငါဝတ်ထားတာအကုန်ရွှေတွေကြီးပဲသိလား။ငါ့ရဲ့လဲဆွဲဆိုရင်ဆက်ရသိန်းတောင်ပေးရတယ်ဒီလောက်များတဲ့ပတ်စံကိုတော့နေရဘွားမှာဘယ်တော့ကမှတွေ့ဘူးမှာမဟုတ်ဘူး။နေနာနေဒါရီအားလုံးကိုပြဖို့အတွက်ငါ့ကိုဒီကိုခေါ်လိုက်တာလားအေးဟုတ်တယ်လေနေကတစ်ချိန်အကုန်လုံးပညာရေးစူးစမ်းပြီးတင်ယူနေခဲ့တာမဟုတ်လားနေဒီလောက်ထိစာရီအများကြီးလုပ်ပြီးတော့ဘာရီများရသွားလို့လဲဝှစ်ထားတဲ့စာရီကိုလည်းကြည့်ပါအောင်စုပ်ပြတ်တက်နေရပဲ
ပါယလ်ကလည်းအယံကိုစိတ်ပြက်ပြီးတော့အင်ကိုပြလာခေလိုက်ပါရီပြီးတော့လည်းအနေလို့ဖတ်ပြီးတော့ငိုနေခဲ့ပါရီနေနာအတော်လေးကိုစိုးရဲတိလာနေသူကငါ့ကိုအမြဲတမ်းအရှက်ခွဲဖို့အတွက်ပဲစူးစမ်းနေတယ်စိတ်မပူပါနဲ့တချံရောက်ရင်တော့အရာအားလုံးအဆင်ပြေသွားလိမ့်မယ်ပါယလ်ကတော့စိတ်ပါလက်ပါနဲ့စွာကိုစူးစမ်းပြီးတင်ရှုံနေခဲ့ပါရီသူမစော်ရီကိုဆက်ပြီးတော့လုံနေခဲ့ပြီးတော့ဘာကိုမှယူမဆိုင်တော့ပါဘူးတရက်မှာတော့တီးခဲ့ရတာကဟီမန်ချူကဆယုံမမကောင်းတဲ့ဇေဝရီကိုတင်သွင်းနေတယ်ဆိုတာကိုပါဒီကိစ္စနဲ့ပတ်သက်ပြီးတော့ပါယလ်ကိုအနေကလာပြောပြလိုက်ပါတယ်။ဒါကြောင့်သူတို့ပတ်စံအလောက်တော်မှာချမ်းသာနေရပေါ့။ဟီမန်ချိုးကလည်းငါရဲ့ညီမကိုအခုလိုမျိုးအများကြီးဝယ်ပေးနိုင်နေဆိုတာကမကောင်းတဲ့အလုပ်တွေကိုလုပ်နေလို့ပဲ။သူတို့ကငွေမဲတွေကိုရအောင်ယူနေကြတာ။ပါယလ်ကအခုချိန်မှာတော့ဘာမှမလုပ်နိုင်ခဲ့ပါဘူး။အချိန်တွေကုန်ဆုံးလာတာနဲ့အများညီမနှစ်ယောက်စလုံးကလည်းကိုဝင်ဆောင်ထားခဲ့ကြရပါတယ်။ဟီမန်ချိုးကတော့သူ့ရဲ့မိန်းမအတွက်နတ်စမာတယောက်ခေါ်ထားပေးခဲ့ပါတယ်။တစ်ဖက်မှာပါယလ်ကတော့အိမ်လုပ်တွေအားလုံးကိုလုပ်ကိုင်နေခဲ့ရပါတယ်။ပါယလ်ရေမင်းကတော့ငါ့အတွက်ကြောင့်နဲ့ဒီလောက်တွေအားလုံးကိုတယောက်ထည့်လုပ်နေရတယ်။ကိစ္စမရှိပါဘူး။အခုဆိုရင်တော့အကျင့်ဖြစ်နေပါပြီ။ဒီကလေးမွေးလာတာနဲ့ကျမတို့ရဲ့မကောင်းတဲ့နေရက်တွေအားလုံးကုန်ဆုံးသွားလိမ့်မယ်။ဒီနောက်မှာတော့ပါယလ်ကိုနေနာကဖုန်းခေါ်ပြီးတော့ပြောလိုက်ပါတယ်။ဟဲ့ပါယလ်ရေငါကြားတာကတော့ဒီအချိန်နဲ့ကြီးမတော်မနေအိမ်လောက်တွေအားလုံးကိုလုပ်နေရတယ်ဆို။ငါရဲ့တနာစရာကောင်းတဲ့ညီမလေးရေဘလို့ဖြစ်ကြလဲ။အော်မဟုတ်ပါဘူး။ငါယောက်ျားငါအတွက်နတ်စမတယောက်ငါပေးထားတယ်ဆိုတဲ့အကြောင်းကိုပြောဖို့အတွက်ဖုန်းခေါ်လိုက်ကြပါ။ဒါနဲ့နေအခုဘာရီစားနေရလဲ။ဘာလဲထမင်းအဖြူကိုပဲဒီတိုင်းစားနေရတာလားဟုတ်လား။အေးဟုတ်တယ်။ငါယောက်ျားကကျိုးစားပန်းစားနေရှာထားတဲ့ပတ်စံနဲ့ငါထမင်းကြီးပဲစားရတယ်ဆိုရင်တော့မှကျေနပ်သေးတယ်။နေယောက်ျားကတော့မကောင်းတဲ့အလုပ်တွေကိုလုပ်ပြီးတော့ပတ်စံရှာဖွေနေရတယ်။အမလီဟဲ့ဘလို့အလောက်ပဲလလောက်ရလာတဲ့ပတ်စံကပတ်စံပဲပေါ့။ငါအခုဆိုရင်အရန်စိမ်းများတဲ့တတိတွေစားနေရသီးလား။ငကမောက်သီးတို့ဘာလို့ကြားဘူးလား။နေနာကတော့နေ့စဉ်နေ့တိုင်းပါယယ်ကိုဖုန်းခေါ်ပြီးတော့ဒီလိုတွေကိုပြောဆိုနေခဲ့ပါတယ်။ဒီလိုနဲ့ပဲအချိန်ကိုလည်းအကုန်ဆုံးသွားခဲ့ပါတယ်။တဖြည်းဖြည်းနဲ့ဟီမန်ချိုးကလည်းအနေလ်ကိုစိတ်ယုံမှနှိမ့်ဆက်နေခဲ့ပါရီအနေလ်ကလည်းအင်ကိုပြန်လာပြီးတော့သူ့ရဲ့မိန်းမကိုပြောပြလိုက်ပါရီပါယလ်ရဲ့စိတ်ယုံမှဟီမန်ချိုးကငါ့ကိုပို့ပြီးတော့နှိမ့်ဆက်လာပြီးဘယ်လိုလုပ်ရမလဲဆိုတော့ကိုနားမလဲတော့ဘူးရှင်ကျမကိုတစ်ပတ်လောက်ပဲအချိန်ချက်ပေးပါနောက်တစ်ပတ်ဆိုရင်တော့ကျမဆောင်ပွဲဖြေရတော့မယ်အရိခါကြောက်လို့ရှင်တော့ကျမကျင်းနေပါအဆင်ပြေသွားပါလိမ့်မယ်တစ်ဖက်မှာကတော့နေနာကလည်းဒီအကြောင်းလေးကိုတီးသွားပါရီသူကတော့သူ့ရဲ့အမကိုအလုပ်တစ်ခုလုံးဝကိုမရစေချင်နေခဲ့ပါဘူးသူကပါယလ်ကိုအမြဲတမ်းစိတ်ရဆေးချင်နေခဲ့တာပါဒါကြောင့်သူယောက်ျားဟီမန်ချူကိုသူကပြောလိုက်ပါတယ်ဒီမှာနေနာဒီလူကိုလုံးဝရသွားလို့မဖြစ်ဘူးနော်အဲ့ဒီအတော့ရှင်တက်နိုင်တဲ့အရာအလုံးကိုရှောင်းအောင်လုပ်ကြတာအေးပါကွာဟုတ်ပါပြီမင်းပြောတဲ့အတိုင်းပဲအရာအလုံးအဆင်ပြေသွားလိမ့်မယ်စောင့်ကြည့်နေလိုက်ဒီလိုနဲ့နောက်ဆုံးမှာတော့ပါယလ်ဆောင်ပွဲဖြစ်ဖို့နေရကိုရောက်ရှိလို့လာခဲ့ပါတယ်အနေလကလည်းသူရဲ့မိန်းမပါယလ်ကိုခေါ်ပြီးတော့လမ်းရှောင်းနေရင်းနဲ့ပဲဆောင်ပွဲဖြစ်ဖို့အတွက်သွားနေခဲ့ပါတယ်ဒီအချိန်မှာအနေလကအနောက်ကနေကောင်းမောင်းပြီးတော့အရှိန်ပြပြနဲ့ရောက်လာပါတယ်ပြီးတော့ ਨੇ ပါယလ်ကိုတိုက်ချပြီးတော့ထွက်ပြေးသွားခဲ့ပါတယ်။ငါ့ရဲ့မိမကိုတတ်ပြစ်လိုက်ပြီးဘာဖြစ်လို့အဲ့လိုလုပ်ရတာလဲ။ပါယလ်ရေထထပါယလ်ရေအမြန်ချပါယလ်ရေခေါင်းမှာတန်ရာအကြီးကြီးရသွားပါတယ်။ဒုက္ခပဲခေါင်းကွဲသွားပြီးခေါင်းကွဲသွားပြီးသွေးတွေထွက်နေတယ်ဘယ်လိုလုပ်ရမလဲ။ကဲလာပါငါမင်းကိုစေယုံကိုခေါ်သွားပေးမယ်။မဟုတ်ဘူးအခုကစေယုံကိုသွားဖို့အတွက်အချိန်မရှိဘူးလေ။ကျွန်မအခုချက်ချင်းသွားပြီးတော့ဆောင်ပွဲတွက်ဖြစ်ရမယ်။နေပါဦးမင်းရဒီအချိန်လေးကြီးနဲ့ဘယ်လိုမျိုးဆောင်ပွဲတွက်ဖြစ်မှာတော့ဘလို့မဆိုကျမရအောင်သွားပြီးတော့ဆောင်ပွဲကိုတက်ဖြစ်မယ်ဒါကကျမအတွက်နောက်ဆုံးအခွင့်အရေးတစ်ခုပဲကျမလမ်းလျှောက်နိုင်ဘူးရှင်ကျမကိုရအောင်ခေါ်သွားပြီးပါယလ်ကတော့ခြေထောက်မှာတရားရသွားခဲ့ပါတယ်ဒါကြောင့်အနေလကသူ့ရဲ့မိမကိုချီပြီးခေါ်သွားခဲ့ပါတယ်ပါယလ်ရဲ့လက်နှစ်ဖက်စလုံးမှာတရားအပြင်းထန်ရထားတဲ့အတွက်သူမစာကိုလည်းရေးလို့မရပါဘူးအနေလကလည်းပြောလိုက်ပါတယ်ဆရာကျွန်တော်မှာအတွက်ဒီဆောင်ပွဲကအရှမ်းကိုအရေးကြီးလို့ပါသူကားတိုက်မှုတစ်ခုကြောင့်တွေ့ခဲ့ရလို့ပါကျွန်တော်သူ့နော်မှာထိုင်ပြီးတော့ဆောင်ပွဲကိုအစားဖြည့်ပေးလို့ရမလားမဟုတ်တာဂျာကလုံးဝဥပဒေနဲ့စန့်ကျင်နေတယ်အနေလီရေထားလိုက်ပါကျွန်မဥပဒေနဲ့စန့်ကျင်ပြီးတော့ဆောင်ပွဲကိုလုံးဝမဖြည့်ချင်ဘူးကျွန်မကိုယ်တိုင်ဗဇန်းနဲ့ဘောပင်ကိုကင်ပြီးတော့ရေးတက်တယ်ဒီလိုနဲ့ပါယယ်ကလည်းဆောင်ပွဲမှာဗဇန်းနဲ့ဘောပင်ကိုကင်ပြီးတော့ဆောင်ပွဲဖြည့်ဆို့ခဲ့ပါတယ်ဆောင်ပွဲဖြည့်ဆို့ပြီးသွားတဲ့အချိန်မှာတော့ဆောင်ပွဲခန်းမှာရှိနေတဲ့သူတွေအကုန်လုံးကပါယယ်ကိုကြည့်ပြီးလက်ဖုတ်ပေါ်ပါတည်နေခဲ့ကြပါတယ်တော်လိုက်ကြအမရဲ့အမတော့ကျွန်မတို့တကယ်လေးစားသွားပြီဒီနောက်မှာအနေလကလည်းသူ့ရဲ့မိန်းမပါယလ်ကိုစေယုံကိုခေါ်သွားခဲ့ပါတယ်ဒီလိုနဲ့စေယုံမပါယလ်ကလည်းခလေးတယောက်ကိုမွေးဖွားပေးခဲ့ပါတယ်သူကသားတယောက်မွေးဖွားပေးခဲ့တာပါသူ့ရဲ့သားလေးကကျမ်းမာပျော်ရွှင်စွာနဲ့မွေးဖွားလာခဲ့ပါတယ်ဒါပေမဲ့စေယုံမပါယလ်နေပြန်ကောင်းလာဖို့အတွက်အနေလကသူတသက်အလုံးရှာဖွေထားတဲ့ပတ်စံတွေအကုန်လုံးအသုံးပြုခဲ့ရပါတယ်အနေလကလည်းအတော်လေးကိုပတ်စံကုန်သွားပြီးနောက်မှာတော့သူ့ရဲ့မိန်းမနေပြန်ကောင်းကျမ်းမာလာတဲ့အတွက်အင်ကိုခေါ်လာခဲ့ပါတယ်တစ်ဖက်မှာနေနာကတော့ကိုဝင်ပြတ်ကျသွားခဲ့ပါတယ်သူစားတော့နေတဲ့အသေးနံတွေကပိုးတက်စေအရန်များလုံးတဲ့အတွက်ကြောင့်မို့လို့သူ့ရဲ့ကလေးကပိုက်ထဲမှာပဲတည်ဆောင်သွားခဲ့ပါတယ်။နေနာကတော့သူ့လောက်ခဲ့တဲ့အဖြစ်တွေအတွက်ပြစ်ဒဏ်ကိုခံစားခဲ့ရပါတယ်။တရက်မှာတော့ပါယလ်ရဲ့အိမ်မှာစားတဆောင်ရောက်လာပါတယ်။ပါယလ်ကစာကိုဖွင့်ကြည့်လိုက်တဲ့အချိန်မှာတော့သူမအလောက်ရသွားခဲ့ပါပြီ။ကျမအလောက်ရသွားပြီ။ကျမအခုရဲအရာရှိတယောက်ဖြစ်ပြီ။ကောင်းလိုက်ကြ။နောက်ဆုံးမှာတော့မင်းရဲ့စူးစမ်းအားထုတ်မှုတွေကအရာချင်းသွားခဲ့ပြီ။ဒီလိုနဲ့
ပါယယ်ကရဲရရှိဖြစ်သွားတဲ့အချိန်မှာပထမဦးဆုံးအမှုအနေနဲ့ဟီမန်ရှုရဲ့အကြောင်းတွေအကုန်လုံးကိုဖော်ထုတ်လိုက်ပါတယ်။ဒီလိုနဲ့တရားမဝင်တဲ့ဆေးတွေကိုအယောင်ဝယ်လုပ်တဲ့ဆိုပြီးတော့တူထောင်ကြသွားခဲ့ပါတယ်။ဒီလိုနဲ့ပဲအစိုးရကလည်းသူရဲ့ပိုင်ဆိုင်မှုနဲ့ငွေကြေးတွေစက်ရုံတွေအကုန်လုံးကိုချိတ်ပိတ်လိုက်ပါတယ်။နေနာကလည်းညာတွင်ချင်းချမ်းသာနေရကနေတရောင်းစားဘုရားကိုရောက်သွားခဲ့ပါတယ်။သူကလည်းငိုနေတဲ့သူရဲ့ကံကြမ္မာကိုချိန်ဆနေခဲ့မိပါတယ်။ဟိုဖျားသခင်ကြားပါရီဖြစ်သွားတာလေ။ကျွန်မကဘာဖြစ်လို့ဒီလိုနဲ့လက်ချခဲ့မိတာလဲ။အခုတော့ကျမဘွားပြတ်ပါပြီတောင်းစားတဲ့ဘွားကိုရောက်နေရပြီတခြားသူတွေကိုဒုက္ခပေးခြင်းနဲ့စိတ်ကြောင်းနေနာကိုယ်တိုင်ပဲဒုက္ခရောက်သွားခဲ့ပါတယ်အချစ်မကောင်းတဲ့သူတွေကနောက်ဆုံးမှဒီလိုပဲတွေ့ကြုံခံစားကြရပါတယ်နောက်ဆုံးမှဘုရားသခင်ကစိတ်သဘောထားကောင်းမွန်တဲ့သူတွေကိုပဲအောင်မြင်မှုကိုပေးခဲ့ပါတယ်ဒီနေ့မှတော့ပါရယ်အောင်မြင်သွားခဲ့ပါပြီနောက်ထပ်တင်ဆက်ပေးသွားမယ့်ပုံမြင်လေးကတော့ဆင်းရဲတဲ့မိသားစုဆိုတဲ့ပုံမြင်လေးပဲဖြစ်ပါတယ်ရွာတရွာမှာဆင်းရဲတဲ့မိသားစုတစုနေထိုင်ကြပါတယ်ရှေခန်းနဲ့သူ့ရဲ့မိန်းမလတာပြီးတော့သူ့ရဲ့သမီးနှစ်ယောက်ပါကာဂျယ်ကတော့9နှစ်အရွယ်ဖြစ်ပြီးမဟက်ကတော့9နှစ်အရွယ်ပါညီမနှစ်ယောက်စလုံးကလည်းအရန်ချစ်ကြပါဗျ။တရက်မှာတော့နှစ်ယောက်စလုံးကခြံဝင်းထဲမှာပြေးလို့ဆုပ်ကစားနေခဲ့ကြပါဗျ။လိုက်ဖန်လေးလိုက်ဖန်လိုက်ဖန်ကျမတို့ရအောင်လိုက်ဖန်တော့ရအောင်လိုက်ဖန်။ကာဂျယ်ကလည်းပြေးနေနဲ့ရှက်သွားခဲ့ပါဗျ။မမရေဟိုမှာကြည့်ပါဦးစိုးပင့်တွေကြားထဲမှာခွေးပေါက်လေးကပိတ်မိနေပြီနော်။သူ့ကိုဘယ်လိုလုပ်ပေးရမလဲ။ဟုတ်တယ်ညီမလေးရတနာစရာကောင်းလိုက်တဲ့ကောင်လေးဘယ်လိုမျိုးငုံနေလဲဆိုတာကိုကြည့်ပါဦး။ဒီလိုနဲ့ညီမနှစ်ယောက်စလုံးကတော့ခွေးလေးကိုအမြန်ဆုံးပဲဖယ်ရှားပေးခဲ့ပါဗျ။အမရေသူကအရန်ကိုချစ်စရာကောင်းနေတော့ကျမတို့သူ့ကိုအိမ်ကိုခေါ်သွားလို့ရလားမဟုတ်တာညီမလေးရဲ့အဖေနဲ့အမေအရန်ကိုစိတ်ဆိုးသွားလိမ့်မယ်နော်ခွေးတကောင်ကိုအိမ်ကိုခေါ်သွားလို့မဖြစ်ဘူးအမကလည်းခေါ်သွားကြရအောင်ပါနော်အရန်ကိုတနာစရာကောင်းပြီးတော့ချစ်ဖို့လည်းကောင်းနေလीသူ့ကိုအိမ်ပြင်မှာပဲထားကြမယ်ပြီးတော့သူ့ကိုညီမလေးကိုယ်တိုင်ပဲကောင်းကောင်းပြုစုဆောက်ရှောက်ပေးလိုက်ပါမယ်အေးပါပြီးတော့ဒါဆိုရင်လည်းငါတို့ခေါ်သွားကြတာပေါ့ဒီလိုနဲ့ညီမလေးရောစလုံးကလည်းခွေးလေးကိုအတူတူခေါ်သွားခဲ့ကြပါတယ်အမရေညီမလေးတို့ကခွေးလေးကိုတော့ခေါ်လာခဲ့ပြီဒါပေမဲ့သူ့ကိုအခုပမာထားကြမှာလေကဲကောင်းပြီဒါဆိုရင်တော့ငါတို့ channel မှာခွေးလေးအကြွအင်းလေးတိန်လုပ်ပေးကြတာပေါ့ဒီလိုနဲ့ညီမနှစ်ယောက်စုံကလည်းခွေးလေးတိန်ထိုင်ဖို့အကြွ channel မှာပဲအင်းလေးတိန်လုပ်ပေးလိုက်ကြပါရီဒါနဲ့ညီမလေးတို့သူ့ရဲ့နာမည်ကိုဘယ်လိုမျိုးထားကြမလဲသူ့ရဲ့နာမည်ကိုတော့အမတို့မော်တီလို့ထားလိုက်ကြတာပေါ့ဒီလိုနဲ့ညီမနှစ်ယောက်စုံကလည်းမော်တီဆိုတဲ့ခွေးလေးနဲ့ဆော့ကစားနေခဲ့ကြပါရီတရမှာတော့သူ့ရဲ့မိဘတွေကလေယာဆိုင်ပြောရေးလုပ်ငန်းတွေလုပ်ကင်ပြီးတော့အင်းကိုပြန်လဲရောက်ရှိလာခဲ့ကြပါရီသူတို့ကတော့သူ့ရဲ့သမီးနှစ်ယောက်စုံခွေးလေးတကောင်နဲ့ဆော့ကစားနေရောက်ကိုတွေ့ရှိသွားခဲ့ပါရီနေတော့ဘာဖြစ်လို့ခွေးတကောင်ကိုအိမ်မှာခေါ်မွေးထားရတာလဲဒီခွေးကိုနေတော့ဘယ်ကနေခေါ်လာခဲ့တာလဲအဲ့ဒီနေရာမှာချက်ချင်းပြန်ပြီးတော့သွားချလာခဲ့ကြာလာအမေကလည်းမွေးခွင့်ပေးပါနော်အမေတို့ခွေးလေးကိုအရန်ချစ်လို့ပါပြီးတော့ခွေးလေးကလည်းအရန်ကိုချစ်စရာကောင်းတယ်လေဖေဖေကလည်းအမေကိုပြောပေးပါအောင်တမီးတို့ဒီခွေးလေးကိုအရန်ချစ်လို့ပါအော်မိမရဲ့ထားလိုက်ပါကွာခလေးတွေကခွေးကိုဒီလောက်တောင်မှချစ်နေရပဲသူတို့ပြောကြပါစေခွေးတွေဆိုတာကအရန်ကိုတစ္ဆာရှိကြတယ်လေမင်းကလည်းတည့်ရတာနဲ့ကဲကောင်းပြီလှုပ်ချင်တဲ့အလုပ်ကိုသာလှုပ်ကြပြီတော့ကျမဘာမှမပြောတော့ဘူးအထဲဝင်တော့မယ်ကြည့်နေကြည့်နေနဲ့အချိန်တနည်းကုံဆုံးသွားခဲ့ပါရီအခုဆိုရင်မိုတီကလည်းအတော်လေးကိုကြီးနေခဲ့ပါပြီတရားမှာတော့ညအချိန်မတော်ကြီးမိုတီကအတန်အကျဲကြီးနေအော်ဟစ်နေပါရီတိုးတန်ကိုကြားခဲ့ရတဲ့အချိန်မှာလက်သားကနိုးထလာခဲ့ပြီးတော့အပြင်ကိုထွက်လာကြည့်နေပါရီယောက်ျားကြီးအမြန်အပြင်ကိုထွက်လာကြည့်ပါအောင်အမြန်လာခဲ့ရှေခတ်အပြင်ကိုထွက်ကြည့်ခဲ့တဲ့အချိန်မှာတော့အပြင်မှာမှုန်တိုင်းတွေတိုက်နေတာကိုတွေ့လိုက်ရပါရီကြည့်ရတာမိုးရေတဲထန့်စွာရွာတော့မယ်နဲ့ကြိုတဲ့မိုတီကိုအထဲခေါ်လိုက်လေသူတို့ကမိုတီကိုအိမ်ထဲကိုခေါ်လိုက်တဲ့အချိန်မှာပဲမိုးရီတဲထန်စွာရွာသွန်းလာခဲ့ပါရီ။ကြည်နေကြည်နေနဲ့အရန်ကိုမိုးရီတဲထန်စွာရွာသွန်းလာခဲ့ပြီးနောက်မှာတော့ရေကြီးလာခဲ့ပါရီ။ရေတွေကအရန်ကိုကြီးလာပြီးနောက်မှာတော့ရှေခရရဲ့အိမ်ကလည်းကြိုးပဲ့ပြက်စီးပြီးတော့အိမ်ထဲမှာရေတွေဝင်လာခဲ့ပါရီ။ရှေခရကလည်းမိသားစုတွေအကုန်လုံးကိုအပြင်ကိုထုတ်ပြီးနောက်မှာတော့အိမ်ခေါင်းပေါ်မှာတက်နေခဲ့ရပါရီ။ဘိုးဖျားသခင်ဘာဖြစ်လို့စိရန်သားတွေကပဲအခုလိုမျိုးအပြင်အထံဒုက္ခစိရန်တွေကိုခံစားနေကြရတာလေ။ကျမတို့အခုဘာဆောက်လုပ်ကြမလဲ။ဒီမိုးကတော့တိုက်မပုံစံပေါ်ကောမပေါ်တော့ဘူးအဖြစ်ဖြစ်နေမိုးရေတွေကခေါင်းမိုးပေါ်ထီကိုတက်လာခဲ့ပါရီကာဂျယ်ကတော့ရေတွေကိုမြင်ပြီးကြောက်လန့်နေနေရေတွေပြုတ်ကျသွားပါရီသူ့ကိုဖမ်းဖို့အတွက်မဟက်ကလည်းရေတွေကိုခုံဆင်းသွားခဲ့ပေမဲ့သူမှရေမကူတတ်ပါဘူးဒါပေမဲ့ရေရဲ့အရှိန်ကအရန်ကိုပြင်းနေခဲ့တဲ့အတွက်ကြောင့်မို့လို့မဟက်ကလည်းရေတွေမျောပါသွားခဲ့ပါရီကာဂျယ်ကတော့တော်တော်လေးအဝေးကိုမျောပါသွားခဲ့ပေမဲ့မိုးတီရောက်လာပြီးတော့မဟက်ကိုဆွဲခေါ်သွားခဲ့ပါရီကာဂျယ်ရဲ့မိဘတွေကလည်းကိုရီခဲ့ပါတယ်။အော်ဒုက္ခပါပဲ။ငါ့ရဲ့သမီးလေးဘယ်ရောက်သွားတာလဲ။သမီးလေးရဲ့တဖက်မှာကာဂျယ်ကတော့တပြားတပြားအပေါ်မှာမျောပါနေနေမျိုးပေါ်အထီရောက်သွားပါတယ်။မြေကန်တမင်းနောက်မှာလင်မယားနှစ်ယောက်ကတော့ပျော်ပွဲရှင်ပွဲကျင်းပနေခဲ့ကြပါတယ်။ဒီအချိန်မှာပဲသူတို့ကခလေးငယ်လေးတယောက်မျောပါလာတာကိုတွေ့ခဲ့ကြရပါတယ်။ခလေးကိုသူတို့ကရေထဲကထုတ်ပြီးနောက်မှာတော့စမ်းသပ်ကြည့်ရှုခဲ့ကြပါတယ်။သူကအသက်ရှူနေပေမဲ့မင်းနေရာပဲဖြစ်ရမယ်။ကျမတို့စီမှာလည်းခလေးမရှိဘူးဆိုတော့ကျမတို့သူ့ကိုအိမ်ကိုခေါ်သွားကြမယ်ဆိုရင်ရောဘယ်လိုလဲကောင်းတယ်မလား။ဟုတ်တယ်ဟုတ်တယ်ဘလို့မဆိုမင်းပြောတဲ့စကားကမှန်တော့လေမှန်ပါတယ်ဒီလိုနဲ့လူနှစ်ယောက်စလုံးကလည်းကာဂျယ်ကိုကားပေါ်တင်ပြီးအင်ကိုခေါ်သွားကြပါတယ်အင်ကအကြီးကြီးပါပဲအင်ကြီးကိုတွေ့ပြီးတော့ကာဂျယ်ပျော်ရွှင်သွားခဲ့ပါတယ်သူတို့တွေကလည်းကာဂျယ်ကိုမင်းသမီးလေးတပါးလိုမျိုးထားခဲ့ကြပါတယ်တ
ဖြစ်ဖြစ်နဲ့ကာဂျယ်ကလည်းသူ့အရင်တုန်းကနေထိုင်ကြတဲ့ဘဝကိုမေ့သွားခဲ့ပါပြီ။အရင်တုန်းကနေထိုင်ခဲ့တဲ့ဘဝမှာကျန်နေခဲ့တဲ့ကာဂျယ်ရဲ့မိသားစုဝင်တွေကတော့သူတို့ရဲ့ပုံမှန်ဘဝမှာအသက်ရှင်နေခဲ့ကြပါပြီ။ကြီးနေကြီးနေနဲ့အချိန်တွေအများကြီးကုန်ဆုံးသွားပါတယ်။မဟက်ကျမိဘတွေကလည်းအခုဆိုရင်တော့အသက်ကြီးသွားကြပါပြီ။သူတို့ကလည်းထဲမှာလည်းအလုံးမလုံးနိုင်ကြတော့ပါဘူး။ဒါကြောင့်မဟက်ကလည်းမိုးတိစီသွားပြီးတော့ပြောလိုက်ပါတယ်။နေပြောစမှာငါကုဘာလို့ရမှာလဲအဖေနဲ့အမေကအလုံးမလုံးနိုင်တော့ဘူးဒါပေမဲ့သူတို့ကတော့အလုပ်ကိုလုပ်နေကြတော့ပဲမိုဒီကတော့အတန်အကျဲကြီးဟောင်းနေခဲ့ပါတယ်။အော်နေအတော်လေးကိုဖိုက်ဆာနေပြီဟုတ်လားခဏလေးပါငါကြွေးမှာပေါ့ဒီနောက်မှာတော့မဟက်ကအိမ်ကျဲကိုသွားပြီးမိုဒီအတွက်ထမင်းဟင်းချက်ပြုတ်လာခဲ့ပါတယ်။စားလေဒါပေမဲ့မိုဒီကတော့မဟက်ဘက်ကိုတွန်းပေးလိုက်ပါတယ်။ဘာလဲငါရင်စားရမှာလားမဟက်ကစားကြည့်ပြီးသွားတဲ့အချိန်မှာတော့သူ့ချက်ထားတဲ့ထမင်းအရသာကိုသူ့အတော်လေးကြိုက်နှစ်တက်သွားခဲ့ပါတယ်။တကယ်အတော်လေးနေရာတော်တာပဲငါ့ကိုအကြံကောင်းတစ်ခုပေးလိုက်ပြီးငါအခုချိန်ကစပြီးတော့မြို့ပေါ်မှာထမင်းဟင်းပဲရောင်းတော့မယ်။ဒီနောက်မှာတော့မဟက်ကလည်းပြောလိုက်ပါတယ်။အဖေကျမမြို့ပေါ်ကြပြီးတော့ထမင်းဟင်းရောင်းမယ်လို့စိတ်ကူးထားတယ်။ကျမတယောက်တည်းသွားမှာမဟုတ်ဘူးနော်အဖေ။ကျမနဲ့အတူတူမိုတီးကိုလည်းခေါ်သွားမယ်သီလား။ကျမအခုဆိုရင်တော့အရွယ်ရောင်းနေပါပြီ။ကျမအတွက်စိတ်မပူပါနဲ့။ကျမပတ်စံနေနေပဲလို့ရတယ်။ဒီလိုနဲ့မဟက်ကဖခင်ကလည်းသူ့ရဲ့သမီးလေးအကြွားပတ်စံပေးလိုက်ပါတယ်။ဒီလိုနဲ့မဟက်နဲ့မိုတီးတို့နှစ်ယောက်စုံကမြို့ပေါ်ကိုလာပြီးတော့ထမင်းဟင်းရောင်းချခဲ့ကြပါတယ်။ရန်နေခဲ့ကြတဲ့အထီသူရဲ့ဆိုင်ကိုတော့ဝယ်သူတယောက်မှရောက်မလာခဲ့ပါဘူး။လူတယောက်မှလည်းရောက်မလာကြပါလားဘယ်သူမှလည်းမရှိဘူးလူတွေကငါ့ရဲ့ဆိုင်ကိုမကြိုက်ကြဘူးလားမသိဘူးဒီလိုနဲ့နောက်နေရောက်သွားခဲ့တဲ့အချိန်မှာတော့မဟက်ကတခုစဉ်းစားမိသွားတဲ့အတွက်မိုတီရဲ့လက်ဘေးမှာဆိုင်းဘုတ်တစ်ခုကိုရေးဆွဲပြီးချိန်ပေးထားလိုက်ပါတယ်အဲဒီမှာအေးထားတာကတော့အရသာရှိတဲ့ထမင်းဟင်းတပွဲပုံမှာ20ပဲပြီးတာနဲ့မိုတီရဲ့ပါဇက်ထဲမှာလည်းခေါင်းလောင်းတစ်လုံးကိုသူကဆွဲပေးထားခဲ့ပါတယ်မိုတီကလည်းခေါင်းလောင်းကိုခလောက်နေရင်းနဲ့ပဲလူတွေကိုခေါ်နေခဲ့ပါတယ်လူတွေကလည်းမိုတီကိုကြည့်ပြီးတော့ချစ်စရာကောင်းတဲ့အတွက်ကြောင့်မို့လို့ဆိုင်းမလာဝဲစားခဲ့ကြပါတယ်ဆိုင်ကိုစားပြီးတဲ့အချိန်မှာတော့သူတို့ကအရသာကိုအတော်လေးသဘောကျနှစ်သက်သွားခဲ့ကြပါတယ်။မဟက်ရဲ့ဆိုင်လေးကတော့အခုဆိုရင်အတော်လေးကိုအဆင်ပြေတိုးတက်ခဲ့ပါပြီ။ဒီလိုနဲ့သူရဲ့ဆိုင်လေးကအဆင်ပြေလာခဲ့ပါတယ်။တဖြည်းဖြည်းနဲ့လူတွေကအရန်ဝေးတဲ့နေရာကနေအထီးတော်မှသူမရဲ့ဆိုင်မှာလာပြီးတော့စားတောက်တွေကိုစားတောက်နေခဲ့ကြပါတယ်။တစ်ခါမှတော့ကားပေါ်ကနေမိန်းကလေး၃ယောက်ဆင်းပြီးတော့လာဝဲစားခဲ့ပါတယ်။ငါကဒီထမင်းဟင်းတွေအကြောင်းကိုအတော်လေးနဘယ်ကြီးနေလို့လာကြည့်တာပါ။ဟိုအရှိမဟိုတယ်တစ်လုံးဖွင့်ထားတယ်တွေ့လားဟိုတယ်အကြီးကြီးပဲလေ။အဲ့ဒါကငါဖွင့်ထားတဲ့ဟိုတယ်နေဒီနေရာမှာဆိုင်ဖွင့်ပြီးတော့တလောက်ဘယ်လောက်ရှာလဲငါရဲ့ဟိုတယ်မှာအလောက်လာလို့လေဒီထပ်ပို့ပြီးတော့ငါပေးမှာပေါ့မဟုတ်ဘူးအမရဲ့ကျွန်မအဲ့လိုမျိုးမလုပ်ချင်ပါဘူးကျွန်မကိုယ်တိုင်ဒီမှာပဲအလောက်လုပ်မယ်ဒီမှာအလောက်လုပ်ရတာကျွန်မပို့ပြောတယ်နေကောအခုလိုညင်းပယ်တဲ့အတွက်ငါကျင်းနေပုံနဲ့ကိုပြန်ပြီးတော့လက်စားချေပြမယ်မိုတီကလည်းသူ့ကိုဟောင်းနေခဲ့ပါတယ်နောက်နေ့မှာတော့အဲ့ဒီမိန်ကလေးကကင်မရာနဲ့သူ့ရဲ့လူတွေကိုခေါ်လာပြီးနောက်မှာတော့ဗီဒီယိုကူနေခဲ့ပါတယ်ကဲတငယ်ချင်းတို့ရေဒီနေ့ငါတို့ကတော့အရန်ကုန်နမဲကြီးနေတဲ့ထမင်းဆိုင်ကိုလာစားကြတာပါဒီအရသာကတကယ်ကောင်းလားမကောင်းဘူးလားဆိုတာကိုတော့ဒီနေ့ကျမတို့စားကြည့်ပြီးသွားရင်ပြန်ပြောပြမယ်နော်အဲ့ဒီမိန်ကလေးကနောက်ထပ်မိန်ကလေးတယောက်ရဲ့လက်ထဲကိုကင်မရာပေးပြီးနောက်မှာတော့ပြောလိုက်ပါတယ်ကဲငါတို့အတွက်ထမင်းတစ်ပွဲထည့်ပေးစမ်းမဟက်ကလည်းသူ့ကိုထမင်းတစ်ပွဲထည့်ပေးလိုက်ပါတယ်သူကတစုံစားပြီးတာနဲ့ထွေးပြစ်လိုက်ပါတယ်အမလေးအရသာတစုံမှလည်းမရှိဘူးကောင်းလည်းမကောင်းဘူးဒီလိုအရသာမရှိတဲ့ထမင်းကိုဘယ်သူကစားမှာလဲတငယ်ချင်းတို့ရေဒီဆိုင်ကထမင်းကအတော်လေးကိုအရသာမရှိတာပဲဒီပညာမတတ်တဲ့ဒေါသူမကထမင်းဘလို့ချက်ရမလဲဆိုတာကိုဘလို့လို့သိမှလဲဒီအချိန်မှာပဲမိုတီကတော့သူ့ကိုလာပြီးတော့နန်းရှုံနေခဲ့ပါတယ်မိုတီကသူ့ကိုသိနေတယ်လို့မျိုးခံစားခဲ့ရပါတယ်ဟဲ့ဟဲ့ဟဲ့ဖဲစမ်းဖဲဖဲဖဲဒီလိုနဲ့သူတို့ကလည်းထွက်သွားခဲ့ကြပါတယ်ညမို့ချက်သွားခဲ့တဲ့အချိန်မှာအဲ့ဒီမိန်ကလေးကဗီဒီယိုကိုတင်ပြီးတော့ကောမန့်တွေကိုလိုက်ကြည့်နေခဲ့ပါတယ်ကောမန့်တွေမှာမကောင်းတဲ့ကောမန့်တွေအများကြီးကိုလည်းတွေးလိုက်ရပါတယ်တချို့ကတော့နေရရှာကိုပဲပြောင်းလဲတင်တယ်တချို့ကနေရအုံနောက်ကိုဆေးကြောတင်ပြီးဆိုပြီးရေးသားထားပါတယ်သူကလည်းစဉ်းစားလိုက်ပါတယ်သူရဲ့ဆိုင်ကိုတော့ငါအမြန်ဆုံးဖယ်ရှားဘူးဆိုရင်တော့ငါရဲ့ဟိုတယ်ပိတ်ပြရလိမ့်မယ်။နောက်နေ့မှမဟက်ကြီးဆိုင်ကိုအဲ့ဒီမိန်ကလေးကရဲတွေကိုထွက်လိုက်ပါတယ်။နင်းဒီနေရာမှာဘယ်သူကိုပြောပြီးတော့ဆိုင်ဖွင့်ထားတာလဲ။တကယ်တော့ဆရာဟိုဟိုရီဒီဘိုင်လုံးမနေနဲ့သွားအခုချက်ချင်းသွား။တကယ်လို့ဒီနေရာမှာဆိုင်ဖွင့်မယ်ဆိုလို့ရှင်တော့ငါနင်းကိုထောင်ထဲမှာတစ်ခါတည်းထည့်လိုက်လို့ရတယ်နော်။ဆရာရဲ့အဲ့လိုမလုပ်ပါနဲ့။ကျမတို့ကဒါလေးနဲ့ပဲစားတောက်နေထိုင်နေရတာပါ။ဒါဆိုရင်နင်းကငါပြောတဲ့စကားကိုနားမထောင်ဘောလေဟုတ်လား။ဒီအချိန်မှာမိုတီကတော့သူတို့ကိုကြိုက်ဖို့အတွက်ပြေးလာခဲ့ပါတယ်။မလောက်ပါနဲ့မိုတီရမလောက်ပါနဲ့ရဲတွေကတော့မဟက်ကိုတတိပေးနေခဲ့ကြပါတယ်မဟက်ကအရန်ကိုဆက်ရနေခဲ့တဲ့အချိန်မှာပဲအရှိမရှိတဲ့ဟိုတယ်တွေကနေပြီးတော့အခွန်အခွင့်တွေထွက်နေတာကိုသူမတွေ့ခဲ့ရပါတယ်မဟက်ကလည်းပြေးဝင်သွားတဲ့အချိန်မှာတော့ဟိုတယ်တစ်ခုလုံးပြီးလောက်ကျွားနေခဲ့ပါပြီဟိုတယ်မှာရှိတဲ့လူတွေအကုန်လုံးကိုမဟက်ကထုတ်ပေးပြီးနောက်မှာတော့မိန်ကလေးတယောက်စပွဲတစ်လုံးရအောင်မှလဲကြနေရကိုသူတွေ့ခဲ့ရပါတယ်မဟက်ကသူ့ကိုလည်းအပြင်ကိုခေါ်ထုတ်လာခဲ့ပါတယ်မိန်ကလေးရဲ့ခေါင်းမှာဒဏ်ရာအပြင်းထန်ရသွားတဲ့အတွက်ကြောင့်မို့လို့မေ့နေခဲ့ပါပြီဒီတော့မှငငယ်တုန်းကသူမဖြတ်ကျော်ခဲ့ရတဲ့ဖြစ်ဖြစ်တွေကိုပြန်လည်းမှတ်မိသွားခဲ့ပါတယ်။အရင်နောက်မှာတော့သူကအမြဲတမ်းမကောင်းကြံနေခဲ့တဲ့မိန်းကလေးတယောက်ကိုသူတွေ့သွားခင်မိပါတယ်။နေရာကိုကဲတင်ပေးခဲ့တာလား။ဟုတ်တယ်။ငါနဲ့ကိုအများကြီးကျေးဇူးတင်ပါတယ်နော်။ငါနဲ့ကိုအမြဲတမ်းကျေးဇူးတင်နေမှာပါ။ပြီးတော့ငါလုပ်ခဲ့တဲ့လောက်ရတွေအတွက်လည်းတောင်းပန်ပါတယ်။လူဆိုတာကလူကိုအကူအညီပေးရမှာပဲလေ။ဒါတောင်းပန်ပဲမဟုတ်လား။ဒါနဲ့ခံကားပူးဆိုတဲ့ရွာကဘာမှလဲဆိုတာကိုနင်းသိလား။အဲ့ဒါက
ကငါရဲ့ရွာလေးဒါဆိုရင်နေအဲ့ဒီရွာကိုငါ့ကိုခေါ်ဝပေးလို့ရလားအေးရတယ်လေဒီလိုနဲ့မဟက်ကလည်းသူ့ရဲ့ရွာလေးကိုပြန်လဲခေါ်ဆောင်သွားခဲ့ပေးပါတယ်ရွာကိုရောက်လာတဲ့အချိန်မှာကာဂျယ်ကလည်းတတိတရားနဲ့သူ့ရဲ့အိမ်ကိုလိုက်ရှာနေခဲ့ပါတယ်ဒီနောက်မှာတော့သူ့ရဲ့အိမ်ကိုသူရှာတွေ့သွားခဲ့ပါတယ်ဒါကငါ့ရဲ့အိမ်လေးဘာပြောတယ်ဒါနေရဲ့အိမ်ဟုတ်လားကာဂျယ်အိမ်ထဲကိုဝင်သွားတဲ့အချိန်မှာတော့သူ့ရဲ့မိဘတွေကိုတွေ့လိုက်ရပါတယ်ကာဂျယ်ကလည်းတဖတ်ထားလိုက်ပါတယ်တမီးလေးရေနေရပဲသူလေအဖေတမီးလေးတမီးလေးအဖေရဲ့တမီးလေးကာဂျယ်ပေါ့ဘာနေရကာဂျယ်ဟုတ်လားတကယ်ပဲနေရကာဂျယ်လားဟုတ်ပါတယ်ဒီလိုနဲ့အားလုံးကလည်းပျော်ရွှင်သွားခဲ့ကြပါတယ်ဒီဗီဒီယိုလေးကိုကြိုက်နေတဲ့တဲ့ဆိုရင်တော့ကျမတို့ရဲ့ channel လေးကို like လုပ်ပြီး subscribe လုပ်ပေးခဲ့ပါအောင်နော်